life စပြောပြီဆိုတဲ့ကအကုန်လုံးကိုပြောရမှာအသက်ကိုညံဆောင်ပါတယ်အသက်ကိုညံဆောင်ပါတယ်အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမှာကူညီကြပါအသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမှာကူညီကြပါအာရန်သူကိုရန်သူလို့သဘောထားပါဒီလိုမျိုးနဲ့စပြီးတော့ပြောရမယ်ငကိုတော့ဆိုလို့ရှိလို့ရှိရင်ကျွန်တော်တစ်ချိန်လုံးပြောနေတာတရားကိုတောင်းထင်အကောင်းတွေသိမ့်မြင်ပြီးမနက်ဖြန်တပတ်စင်ကာပူကိုကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့အဲစီမံလိန်ခံရတဲ့ပြည်သူလူထုကြီးခမရဆိုပြီးတော့ရိုဟင်ဂျာအရေးတွေပြောတယ်အစ္စလမ်ဘာသာဝင်အရေးတွေပြောတယ်နော်ဟိုတိုင်းရင်းသားအရေးတွေကိုပြောတယ်အခုအချိန်မှာကျွန်တော်ပြောချင်တာကလောလောဆယ်အနေထားအရာကအာကျွန်တော်တို့ကနိုင်ငံသားဆိုတဲ့ကိစ္စနဲ့ပဲပြောရမှာပေါ့အာဏာရှင်ဆက်အာဏာရှင်စနစ်ကိုတိုက်နေတဲ့ကိစ္စကိုပဲကျွန်တော်တို့ကပြောရမှာ။ဘာဖြစ်လို့လဲဆိုတော့ဟိုလူမျိုးတစ်မျိုးဒီလူမျိုးတစ်မျိုးဟိုတိုင်းရင်းသားတစ်မျိုးဒီလူတစ်ယောက်ဆိုပြီးတော့ပြောလိုက်လို့ရှိရင်သူများထက်ထူပြီးတော့နဖူးကိုဂျိုပေါက်တဲ့အမျိုးတွေဖြစ်သွားတဲ့အခါမှာပို့ပြီးတော့ခံရနိုင်တဲ့အနေအထားတွေရှိတယ်။ကျွန်တော်ထပ်ပြီးတော့ပြောမယ်နော်။အခုလိုအခြေအနေကာလမှာကျွန်တော်ကျွန်တော်တို့စစ်တပ်ကိုဆန့်ကျင်နေတဲ့သူတွေဟာစီစီလုံးလုံးညီညီညွညွရှိဖို့အရေးကြီးတယ်အခုအချိန်မှာသူများထက်ထူးပြီးတော့နဖူးမှာဂျိုပေါက်တယ်ဆိုလို့ရှိရင်အဲ့ဒီဂျိုကိုအဖြတ်ခံအခုအချိန်နေမှာသူများထက်ထူးပြီးတော့နဖူးကိုဂျိုပေါက်ပြီးငါအမျိုးမှငါအမျိုးသိတယ်မှာငါအမျိုးမှငါအမျိုးငါဘာသာမှငါဘာသာဆိုပြီးတော့သူများထက်ထူပြီးတော့နဖူးမှာဂျိုးပေါက်ရင်ပို့ပြီးတော့ခံရမယ့်အနေအထားဖြစ်တဲ့အခါကျတော့ကျွန်တော်ကအခုနိုင်ငံသားဆိုတဲ့ကိစ္စနဲ့ပဲကျွန်တော်ကပြောတယ်လောလောဆယ်မှာဆက်အာဏာရှင်စနစ်ကိုဆန့်ကျင်နေတော့ကျွန်တော်တို့တွေကတစုတဝေးနဲ့ညီညီညွညွရောရှိဖို့လိုတယ်ချီးကြောက်ရေနှူးပြီးတော့အာငါတို့ကိုနှိမ်ထားတယ်ဟိုလူကိုနှိမ်ထားတယ်ဒီလူကိုနှိမ်ထားတယ်ဆိုတဲ့ကိစ္စအဲ့ဓာတွေကတစ်ချိန်ကြရင်ပြန်ပြောပြန်ပြီးတော့ချီကြောက်ကိုတည်တည်ချာချာရေနှူးယုံနေမဟုတ်ဘူးလက်နဲ့နဲလက်နဲ့နဲပြီးတော့ခေါင်းမှာပါပော့မျက်နှာတွေပါလိမ့်အကုန်လှုပ်လို့ရတယ်တစ်ချိန်ကြလို့ရှိရင်ခမားတို့ကိုချီကြောက်ရေနှူးခွင့်နေပြီမယ်ထပ်ပြီးတော့ပြောမယ်နော်တစ်ချိန်ကြလို့ရှိရင်ခမားတို့အားလုံးကိုချီကြောက်ရေနှူးပြီးမျက်နှာကိုပေါင်းတင်ခွင့်မှာပြီမယ်လောလောဆယ်အခြေအနေမှာစစ်အာဏာရှင်ကိုတိုက်နေတဲ့အတွက်ကျွန်တော်တို့အားလုံးဟာဒန်းတူရေတူပဲတိုင်းရင်းသားတွေဆိုပို့ပြီးတော့စိတ်နာစရာတွေအများကြီးရှိတာပဲ NLD ခေတ်ကာလမှာသူတို့ကိုဘေးဖယ်ထားတယ်နော် NLD ခေတ်ကာလမှာတိုင်းရင်းသားတွေကိုဘေးဖယ်ထားတယ်တိုင်းရင်းသားတွေကနေပြီးတော့နောက်ဆုံးကုန်ကုန်မှာပြောရတယ်ကျွန်တော်တို့ကဘာမှပေးစရာလည်းမရှိဘူးတောင်းစရာလည်းမရှိဘူးကျွန်တော်တို့အခွင့်အရေးကိစ္စကျွန်တော်တို့ပြောစရာရှိတဲ့ဟာလာပြောတယ်ဆိုပြီးတော့ကရီးနီးယားခေါင်းဆောင်ကိုယ်တိုင်ပြောထားတယ်အဲ့တော့ကျွန်တော်ပြောတာကသူတို့တွေလည်းစိတ်မနာတော့ဘူးဆရာနာရှင်ကိုငါတို့တိုက်မှရမယ်ဆိုတဲ့အတွေးအခေါ်အားလုံးမှာကြာနေတယ်ကရင်နေလဲစိတ်မနာတော့ဘူးနော်ကရင်နေစိတ်နာပြီးတော့မင်းတို့ NLD အစိုးရလက်ထက်တော့ကတော့ငါတို့ကိုဘေးဖယ်ထားတာပဲမင်းတို့ငါတို့နေမြင်မလာနဲ့ဆိုပြီး NLD ခေါင်းဆောင်တွေကိုပြောတာလည်းမရှိအဲ့ဒီလိုပဲဟာငါတို့အစ္စလမ်ဘာသာဝင်နေကြမှသိရမှာဟိုဘတန်းကိုစီရတယ်ဒီဘတန်းကိုစီရတယ်ဆိုပြီးအခုအချိန်မှာချီးကြောက်ရေနှူးလာမလုံးနဲ့အခုအချိန်မှာစစ်တပ်ကခင်ဗျားတို့ခေါင်းပြူထေးအောင်ဆိုတဲ့ကောင်ကိုဖူးမှုတ်ထားတာပဲစစ်တပ်ကဘေးကိုတည်တည်ချာချာကိုတယောက်နဲ့တယောက်ဟိုဘေးမှာဘယ်လိုပြောမလဲဆိုတော့တွေးခွဲပြီးတော့အုပ်ချုပ်ထားတယ်ဘိုးချုပ်ထွန်းမြနိုင်ကိုတမျိုးဆက်ဆံတယ်။စောမြရသာလင်းကိုနေပြည်တော်ခေါ်ပြီးတော့ဒီတယ်မှာစီလိမ့်ပြီ။ပြီးသွားလို့ရှိရင်ရခိုင်နာမည်ခံခိုင်းတယ်။ဟောနိုင်ဟန်သာဆိုတဲ့ကောင်ကယူကျင်အောင်ဆောင်နေတယ်။ပြီးရင်မွန်နီကထွက်လာတယ်။ဟိုအမေရိကမှာရှိတဲ့ဖုံးကြီးမွန်ဖုံးကြီးကတမျိုးပြောတယ်ဆိုတဲ့ဟာမျိုးတွေလှုပ်လို့မရဘူး။အဲ့တော့ကျွန်တော်ပြောချင်တာကခမားတို့တွေချီးကြောက်ရေနူးပြီးတော့ဟိုအနာဘတ်ကလေးကိုကြည့်ပြီးတသသလှုပ်ချင်ရင်လည်းတစ်ချိန်ကြာရင်လှုပ်လို့ရမယ်။ဒါပေမဲ့အခုလောလောဆယ်မှာစစ်အာဏာရှင်စနစ်ကိုတိုက်နေတယ်ဆိုတဲ့ကိစ္စကိုခေါင်းထဲမှာဝင်နေဖို့အရေးကြီးတယ်။အဲ့တော့ကလိန်ကကြစ်လှုပ်ပြီးတော့ကိုပါနိုင်လားမပါနိုင်ဘူးလားဒီတစ်ခါကကိစ္စအရေးကြီးတယ်ကျွန်တော်ပြောနေတဲ့ကိစ္စကကိုမပါနိုင်ဘူးဆိုရင်လည်းဗဇက်ပိတ်ပြီးတော့ခဏလေးငြိမ့်နေ။နော်ကျွန်တော်ပြောချင်တာကကိုမပါနိုင်ဘူးမလုံနိုင်ဘူးဆိုရင်လည်းလုံနေတဲ့သူတွေကိုအပြစ်မပြောမိဖို့အရေးကြီးတယ်ကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ကိုပြောမယ်နော်အာဟိုခေတုံကတော့ကွာငါတို့ကိုသိကြမှာနှိမ်ပြူထားတာပဲခေဆက်ဆက်ကနှိမ်ထားတာပဲဗမာကလည်းရိုက်တာပဲဟိုစစ်တပ်ကလည်းရိုက်တာပဲ NLD ကလည်းရိုက်တာပဲဖုံးကြီးကလည်းရိုက်တာပဲအဲ့ဒါတွေအကုန်ချီးကြောက်ရေနူးကျင်တဲ့လူတွေကိုတစ်ချိန်ကျရင်ချီးကြောက်ရေနူးပြီးမျက်နှာကိုပါပေါင်းတင်ပေးထားမယ်ကျွန်တော်ပြောချင်တဲ့ကိစ္စကခင်ဗျားတို့လှုပ်ခွင့်ကိုပေးမှာလောလောဆယ်မှာစစ်အာဏာရှင်စနစ်ကိုဆန့်ကျင်နေတယ်ဆိုတာကိုကို့ခေါင်းထဲမှာအတွေးခေါ်ထဲမှာရှိနေဖို့အရေးကြီးတယ်ဒါကဟို intro လေးဝင်တာအဲ့တော့ intro လေးဝင်ပြီးသွားတဲ့အချိန်မှာဒီမှာဆရာတော်တပါးပါ
ဥစ္စာပေါ့ကြည်နေတယ်ဆိုတော့ဆရာတော့ပြောတာဆိုတာမှားတာပြုတာရှိတယ်ဆိုလို့ရှိလို့ရှိရင်လည်းဟိုနွားចောင်းသားအမိဖះအလောင်းအဖြေပေါ့အဲ့လိုမျိုးနဲ့ဆရာတော့တန်းကြီးခံပြီးကြည်ပါအဲ့တော့ကျွန်တော်တို့ကအခုကျွန်တော်ပြောချင်တဲ့ကိစ္စကဥရောပသမဂ္ဂနဲ့ဥရောပသမဂ္ဂနဲ့ဒီရုရှားနဲ့ဂျာတဲ့မှာစွန့်အင်မိခိုမှုရှိတယ်ပေါ့စွန့်အင်မိခိုမှုရှိတယ်ရိတ်ခါမိခိုမှုရှိတယ်အခုကျွန်တော်ခင်ဗျားတို့ကိုရှင်းပြချင်တာကကျွန်တော်ဟာပညာရှင်မဟုတ်ဘူးတစ်ချက်ကျွန်တော်ပြောမယ်ကျွန်တော်ပညာရှင်မဟုတ်ဘူးကျွန်တော်ဘွဲရတာကရွာဦးကျောင်းကရထားတာကျွန်တော်ထပ်ပြီးတော့ပြောမယ်နော်ကျွန်တော်ဒီပညာရှင်မဟုတ်ပါဘွဲကတော့ကျွန်တော်3က4ကရဘူးတဲ့ဘွဲလွန်နေပါရတယ်ပြောရမယ်ရွာဦးကျောင်းကနေပြီရွာဦးကျောင်းမှာ3ကလောက်ကိုရှင်ပြဘူးတော့အဲ့တော့ဘွဲရတော့အများကြီးရထားတယ်ဘွဲတွေရတော့အများကြီးရထားတယ်ငါတို့စကားပြောနေဟာဒီကောင်ရည်စရာနောက်စရာပြောတယ်ဆိုပြီးဖြစ်အောင်မယ်ဘွဲကတော့ရွာဦးကျောင်းကရထားတယ်3က4ကကိုရဘူးတဲ့နော်အဲ့တော့ခင်ဗျားတို့အခုပြောကျင်တာကဥရောပသမဂ္ဂနဲ့အခုရုရှားနဲ့ယူကရိန်းနဲ့ဆစ်ဖြစ်တဲ့ဥရောပမှာမွေတွေကိုက်နေတယ်ပေါ့ဥရောပမှာပြဿနာတွေတက်နေတယ်အဲ့ဒါဘာလဲဆိုတော့ရုရှားရဲ့ရေနံနေစွမ်းအင်တွေကိုမှီခိုးနေရတဲ့ကိစ္စရုရှားကနေပြီးတော့ဂျုံတို့ဘာတို့အဲ့ဒါမျိုးတွေပေါ့အစားအသောက်တွေမှီခိုးနေရတဲ့ကိစ္စတို့ဘာတို့ ਨੇ အကုန်လုံးပြောလာတဲ့အခါကျတော့ကျွန်တော်ကခင်ဗျားတို့ကိုပြောကျင်တာကဗမာပြည်နဲ့ထိုင်းနိုင်ငံဗမာပြည်နဲ့ထိုင်းနိုင်ငံမှာထိုင်းနိုင်ငံကဗမာပြည်ကနေဘာတွေမှီခိုးနေရလဲအဲ့ဒီကိစ္စကသိအရေးကြီးတယ်စွန့်အင်ကဏ္ဍမှာလည်းထိုင်းနိုင်ငံကဗမာပြည်ကိုမှီခိုးနေရကျွန်တော်ကလူဘိန်းသိအောင်ပဲပြောတာเนาะကျွန်တော်တို့ကပြည်သူတွေဆိုတော့သိရမှာဟုတ်ပြည်သူလို့ပဲပြောတာပညာရှင်တွေအကြောင်းကိုပြောတာမဟုတ်ဘူးအဲ့တော့ကျွန်တော်ခင်ဗျားတို့ကိုပြောမယ်ထိုင်းနိုင်ငံဒီဗမာပြည်ကနေစွမ်းအင်ကိုမှီခိုးနေရအထူးသဖြင့်သဘာဝတန့်ွက်ကိုမှီခိုးနေရဒါကစွမ်းအင်ကိုမှီခိုးတဲ့ကိစ္စเนาะထိုင်းနိုင်ငံမှာအခုခင်ဗျားတို့တွေ့နေတဲ့ကုတီယိုပဲချက်ချက်မိဖို့ကြောင့်ပဲတုံးတုံးအဲ့ဒီမှာတုံးနေတဲ့ gas တွေရဲ့အများစုဒီဗမာပြည်ကလာတာရာဂိုင်းလုံးအတိအကျကျွန်တော်လာမပြောနဲ့ကျွန်တော်ပညာရှင်မဟုတ်ဘူးသူတေသနာဟိုပတ်စံရလို့သူတေသနာလုံနေတဲ့ကောင်တွေမဟုတ်ဘူးသတင်းစာတွေဖတ်တယ်အခြေအနေတွေအရကျွန်တော်ကပြောပြတာထိုင်းနိုင်ငံဒီဗမာနိုင်ငံကနေစွမ်းအင်ကိုမှီခိုးနေရနှိချက်ထိုင်းနိုင်ငံဒီဗမာပြည်ကနေပြီးတော့လုတ်သားအင်အားကိုမှီခိုးနေရထိုင်းနိုင်ငံဟာစွမ်းအင်ရဲ့လုတ်သားရဲ့ဒီနှစ်ခုကိုဗမာပြည်ကနေမှီခိုးနေရသုံးချက်ကဒီခยีသွွားလုပ်ငန်းนี่อาလုံးดีแหละบมาปีดุขะยောက်นี่มาท้ายနိုင်ငံကိုခยีသွွားတွေရလာမှာบมาปีดุขะยောက်นี่มาบมาปีดุขะยောက်นี่มาခยีသွွားတွေကท้ายနိုင်ငံကိုလာမှာบมาปีကြီးอ่ะခင်ဗျားတို့ဟိုกุ้ยဖြိုးတို့บี้ဖြိုးတို့ပေါ့กุ้ยဖြိုးတို့ดอสุတို့တွေကလေရင်ငွင်းကြီးတွေထားလုပ်မယ်ဆိုရင်တော့มาท้ายနိုင်ငံကจောက်ဒီကိစ္စကကျွန်တော်ခင်ဗျားတို့ကိုပြောပြတာကကျွန်တော်မှဟိုတမိုင်းကိစ္စတွေရောဟုတ်ကဲ့ riot တွေလာပေါ့နော်တမိုင်းကိစ္စတွေကအခြေအနေအရာတွေရောကျွန်တော်ပြောပြမယ်ထိုင်းနိုင်ငံနဲ့ဗမာပြည်ကနိုင်ဝက်လောက်กว่าထိုင်းနိုင်ငံနဲ့ဗမာပြည်ကအချိန်ကာလအားဖြင့်နိုင်ဝက်လောက်กว่าဗမာတွေကအခုသွားနေတယ်ဆိုလို့ရှိရင်ထိုင်းကထိုင်းကိုအရင်သွားထိုင်းကနေဗမာပြည်ကိုပြန်ဖြတ်ပြီးတော့မှအနောက်နိုင်ငံတွေကိုသွားရတာတွေရှိတယ်ဒါလူတွေသိတယ်အခုလေရင်စီးပူးတဲ့လူတွေသိတယ်ဥရောပကိုလာမဲ့လူတွေဆိုပိုသိတယ်တကယ်လို့များဗမာပြည်မှာထိုင်းနိုင်ငံကသုဝနဘုံပြီးလေစိတ်ကြီးလိုမျိုးရှိပြီးဟေ့ဆိုလို့ရှိရင်နိုင်ငံတကာလေကြောင်းတွေကလည်းထိုင်းနိုင်ငံကိုမလာတော့ဘူးဗမာပြည်ကိုတိုက်ရိုက်ဆင်းမှာဘာဖြစ်လို့လဲဆိုတော့တစ်ချိန်လုံးကအရှေ့တောင်အာရှမှာအကောင်းဆုံးလေရင်ခွင့်ကဗမာပြည်မှာရှိခဲ့တယ်တစ်ချိန်လုံးကဟို transit လောက်တာနိုင်ငံတွေတော်တော်များများ transit လောက်တာဟာဗမာပြည်မှာလောက်ရတာအဲ့တော့ခင်ဗျားတို့ကို3ချက်နဲ့ပဲကျွန်တော်ပြောပြမယ်စွန့်အင်ကိစ္စစွန့်အင်ကိစ္စတဘာဝတက်ငွေတွေအားလုံးကိုမှီခိုးနေရတဲ့ထိုင်းနိုင်ငံဟာအခုတဘာဝတက်ငွေကိုရောင်းနိုင်တဲ့သူတွေနဲ့အဆက်ဆံပြတ်မဲ့ကိစ္စကိုသူတို့လုံးမှာမဟုတ်ထိုင်းနိုင်ငံရဲ့နိုင်ငံရေးတွေကိုကျွန်တော်တခွမှမပြောသေးဘူးနော်ထိုင်းနိုင်ငံရဲ့နိုင်ငံရေးတွေမှာဘရင်မိသားစုကလက်ဝကြီးအုပ်ထားတယ်နော်စစ်တပ်ကထွက်လာတဲ့ကောင်တွေကလက်ဝကြီးအုပ်ထားတယ်ထိုင်းတထေးတွေကလက်ဝကြီးအုပ်ထားတယ်ဆိုတဲ့ကိစ္စတွေကျွန်တော်တခွမှထည့်မပြောသေးဘူးထိုင်းတနိုင်ငံလုံးဒီဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေသူ့အမျိုးသားအကျိုးစီးပွားအရာ
ဗမာပြည်က gas ကိုရဖို့အရေးကြီးတယ်။ထိုင်းတဲ့နိုင်ငံလုံးကခမားတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအလုတ်ကျန်းနေလှုပ်ဖို့เนาะသူတို့လူမျိုးတွေလှုပ်ချင်တဲ့ဟိုမလှုပ်ချင်တဲ့အလုတ်တွေလှုပ်ဖို့အတွက်ဗမာလူမျိုးတွေလိုအပ်တယ်။သုံးဝချက်ကဗမာပြည်ကြီးတိုးတက်ဖွံ့ဖြိုးသွားပြီးတော့နိုင်ငံတကာကနေပြီးတော့ဟိုအသုံးချနိုင်တဲ့လမ်းပန်းဆက်သွယ်ရေးတွေလမ်းပန်းဆက်သွယ်ရေးတွေခရီးသွားလုပ်ငန်းတွေတိုးတက်ဖွံ့ဖြိုးလာမှာကြောက်တယ်။ဒီအတွက်ထိုင်းနိုင်ငံသည်သူ့နိုင်ငံအကျိုးစီးပွားအရာသူ့နိုင်ငံအကျိုးစီးပွားအရာဗမာပြည်ကစစ်တပ်ကိုထောက်ကူထောက်ခံတယ်ခမည်းတော်ကျွန်တော်တို့အတိုက်အခံနေတိုင်းရင်းသားတွေကိုကူညီနေတဲ့ကိစ္စသည်နိုင်ငံတကာမှာသူ့ဈေးကွက်ရဖို့အတွက်ထောက်ခံနေတာဖြစ်တယ်အဲ့ဒီကိစ္စကခမည်းတော်ကိုပြောပြမှာခမည်းတော်မမေ့ဖို့အရေးကြီးတယ်ဗမာနိုင်ငံသားတငါလုပ်ငန်းရှင်တွေကိုထိုင်းနေကလူခွင့်ကြီးချိုးဖောက်ခဲ့တဲ့အခါကျွန်တော်ထပ်ပြောဦးမယ်နော်ဗမာနိုင်ငံသားတငါလုပ်သားတွေကိုဗမာငါးဖန်သမားတွေကိုထိုင်းနိုင်ငံကထိုင်းတတိတွေကထိုင်းလေပန်ရှင်တွေကလူခွင့်ကြီးချိုးဖောက်တာတွေနှီးမျိုးစုံနဲ့လုပ်တဲ့အခါအမေရိကန်ဈေးကွက်တို့ဥရောပဈေးကွက်တို့ကပိတ်ဆို့အရေးယူတာတွေလုပ်တဲ့အတွက်သူ့နိုင်ငံရဲ့အကျိုးစီးပွားကြောင့်ကျွန်တော်တို့ဗမာတငါတွေကိုတချို့သောအခွင့်အရေးတွေပေးတယ်အပြည့်အဝရတာမဟုတ်ဘူးနော်တချို့သောအခွင့်အရေးတွေရတာပဲရှိဒီအတိုင်းပဲထိုင်းနိုင်ငံကနိုင်ငံတကာဈေးကွက်ကိုထိုးဖောက်နေတဲ့အတွက်ကျွန်တော်တို့မဟာချိုင်တို့ဘယ်နေရာတို့မှာရှိရှိအထည်ချုပ်အလုပ်သမားပဲဖြစ်ဖြစ်ငါးဖမ်းတဲ့အလုပ်သမားပဲဖြစ်ဖြစ်ဆက်ယုံအလုပ်သမားပဲဖြစ်ဖြစ်အနည်းနဲ့အများအခွင့်အရေးရတယ်ဆိုတာထိုင်းနိုင်ငံကနိုင်ငံတကာနဲ့ချိုးပိုဈေးကွက်တွေတွားနေတဲ့အတွက်ကျွန်တော်တို့ပြည်သူတွေကိုအနည်းနဲ့အများအခွင့်အရေးပေးတာပဲဖြစ်တယ်အခုဒီအတိုင်းပဲအတိုက်အခံတွေကိုကျွန်တော်တို့အခုဟို PDF တွေပဲဖြစ်ဖြစ် NUG ပဲဖြစ်ဖြစ်ဟိုတိုင်းရင်းသားအဖွဲ့အစည်းတွေပဲဖြစ်ဖြစ်သူတို့ဆက်ဆံနေတာကနိုင်ငံတကာမှာဘယ်လိုပြောမလဲဆိုတော့လူခွေလို့ပြောလို့ရှိရင်တရားပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့10ရာခိုင်နှုန်းလောက်ပဲကျွန်တော်တို့ပေးပြီးတော့သူ့နိုင်ငံတကာရဲ့နိုင်ငံရေးနဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတိုက်အခံတွေကိုဆက်ဆံနေတာဖြစ်တယ်။ထိုင်းနိုင်ငံရဲ့လောလောဆယ်စီးပွားရေးကိုပြောလို့ရှိရင်ဒုက္ခတဲ့စီးပွားရေးရှိမဲဟောင်ဆောင်တို့ KNU ဟိုကရင်နယ်မြေဘက်မှာတို့เนาะသူ့ဒီဟိုမွန်ပြည်နယ်ဖျားသုံးစုဘက်မှာတို့ဒီဘက်မှာဒုက္ခတဲ့စခန်းတွေရှိနေတော့အဲ့ဒီဒုက္ခတဲ့စကားနေကို तू မဖြတ်သေးဘူးဆိုတာအဲ့ဒီရနေပြီးတော့လေ तू ကဟိုဘယ်လိုပြောမလဲဆိုတော့မြေငှားခွင့်ရမြေငှားခွင့်ရရုံနေမဟုတ်ဘူးနိုင်ငံသားသားကျွမ်းကျင်လုပ်သားတွေပေါ့ပညာရှင်တွေရှိရနေပြီးတော့လေ तू ကဘယ်လိုပြောမလဲဆိုတော့ဤပညာတွေဖလှယ်လို့ရနေတယ်လုပ်ပုံကင်ပုံတွေကိုသင်ကြားလို့ရတယ်အဲ့တော့ဒီနေ့ကတော့ခတ်တိုတိုတုတ်ပဲပြောပါမယ်အဲ့တော့တိုတိုတုတ်တုတ်ပြောတယ်ဆိုတာကထိုင်းနိုင်ငံဟာဗမာပြည်ကနေပြီးတော့စွန့်ရင်လုတ်သားစွန့်ရဲလုတ်သားရဲပြီးသွားလို့ရှိရင်ဗမာပြည်မကောင်းတဲ့အတွက်ခရီးသွားလုပ်ငန်းတွေဆက်သွယ်ရေးကိစ္စတွေအားလုံးကိုသူကနေပြီးတော့ထိမ့်ချုပ်ထားနိုင်နောက်တစ်ချက်ကပစ္စည်းတွေအကုန်လုံးကအခုနောက်ပိုင်းဆိုလို့ရှိလို့ရှိရင်မဲဆောက်ဖက်ကလှည့်ဝင်လာတော့နေဆက်ကုန်သွယ်ရေးကိစ္စတွေဗမာပြည်ကိုတိုက်ရိုက်မဝင်တော့ဘဲနဲ့နေဆက်ကုန်သွယ်ရေးကနေဝင်နေအခွန်ရှောင်တဲ့ကိစ္စတွေပါတွေလုတ်တဲ့အခါကျတော့ဒီနေဆက်ကုန်သွယ်ရေးကနေပြီးတော့သွားတယ်လာတဲ့အခါမှာသူ့နိုင်ငံကဟိုတဲယူပို့ဆောင်ရေးဝန်ထမ်းတွေပေါ့ဥပမာကားသမားတွေဒီလိုလူတွေကလည်းအလောက်ကနေထပ်ရနေပြန်ဒီတော့ထိုင်းနိုင်ငံဟာဗမာပြည်ရဲ့လက်ရှိအခြေအနေကိုအယမ်းကြိုက်ကျွန်တော်ကဗမာပြည်သားဗမာပြည်အချို့အတွက်ပဲကျွန်တော်ကပြောမှာကျွန်တော်ကထိုင်းနေရာစေတနာရှိပါတယ်ထိုင်းမလေးတွေကချောပါတယ်ဒီတမှာအဲ့ဒီအမျိုးကျွန်တော်ပြောနေလို့မရဘူးတချို့လူတွေကတော့ဒီမှာဖျားဖြစ်မဲ့အုံနေကလေးပေါ့ထိုင်းနေကူညီတာကြည်ပါလားထိုင်းနေပါလို့တာသူတို့ကူညီတာမကူညီတာသူတို့အဲ့ဒါသူတို့ကူညီတယ်ဆိုတာကျွန်တော်တို့တကြက်ကူညီပြီးတော့သူတို့က10ယူတာကျွန်တော်တို့တပြားကူညီပြီးတော့သူတို့က1000ယူတာအဲ့တော့ကျွန်တော်ကကျွန်တော်နိုင်ငံနဲ့ကျွန်တော်လူမျိုးနဲ့ကျွန်တော်ချစ်တဲ့ဘက်ကနေပြီးတော့ကျွန်တော်ကပြောမယ်အဲ့တော့ထိုင်းနိုင်ငံသည်ကျွန်တော်တို့ဗမာပြည်ဒီလိုအခြေအနေဖြစ်နေတာကိုအယမ်းကြိုက်အရန်ကြိုက်တာမှဟိုဘယ်လိုပြောမလဲဆိုတော့ဟိုဘယ်လိုပြောမလဲအရန်ကြိုက်ရုံနဲ့မဟုတ်ဘူးဗျာဒီဟာကြီးကိုမဖြစ်ဖြစ်အောင်တော့မှထိုင်းနေကဖန်တီးကျင်နဲ့ဖန်တီးပေးမဲ့အနေထားရှိ
အခုနောက်ပိုင်းဆိုပို့ပြီးတော့ဆိုးသွားတယ်ဘာဖြစ်လို့လဲဆိုတော့ဥပမာအခုပြင်သစ်တို့အမေရိကတို့မလေးရှားတို့ကနေပြီးတော့ဒီကမ်းလွန်လောက်ွက်တွေမှာရေနံလောက်ွက်တွေကနေသဘာဝတန်ခွေလောက်ွက်တွေကနေသူထွက်သွားတဲ့ဟေ့ဆိုလို့ရှိရင်ဒီရဲ့ရှယ်ယာတွေပိုင်ဆိုင်မှုတွေအကုန်လုံးဒီထိုင်းနေဖြစ်လာထိုင်းနေဖြစ်လာတဲ့အခါမှာငကိုတုံးကထိုင်းနေကအဲ့နိုင်ငံကြားအနောက်နိုင်ငံကကုမ္ပဏီတွေကိုရှယ်ယာတွေခွဲပေးနေရတဲ့ဂျာထဲမှာအခုဆိုလို့ရှိရင်အကျိုးအမြတ်ကအစထိုင်းလုပ်ငန်းရှင်ကြီးကအပြည့်အဝရသွားငကိုတုံးကခမည်းကဒီရမှာဆယ်စုမှာတစုပဲပိုင်အခုကြတော့ခမည်းကဆယ်စုမှာဆယ်စုစလုံးပိုင်တဲ့အခါခင်ဗျာဒီအခြေအနေကြီးကိုမကြိုက်လို့မရတော့ဘူးဒီအခြေအနေကြီးကိုမဖန်တီးလို့မရတော့အဲ့တော့ကျွန်တော်ထပ်ပြီးပြောချင်တာကလူခွင့်ရေးကိစ္စတွေပြောချင်တဲ့လူပြောလှုပ်ချင်တဲ့လူလှုပ်ဗမာတွေတဲကလည်းလူခွင့်ရေးကိစ္စကိုပြောတဲ့လူတွေရှိနေပါပဲနိုင်ငံသားတွေတဲကလည်းလူခွင့်ရေးကိစ္စကိုပြောတဲ့လူတွေရှိနေပါဘူးလူခွင့်ရေးပဲဖြစ်ဖြစ်ဘာအခွင့်ရေးပဲဖြစ်ဖြစ်အခွင့်ရေးဆိုတာကတရားဥပဒေနဲ့တည်ငြိမ်တဲ့အချိန်ကာလကြာမှာပြောလို့ရတဲ့ကိစ္စကျွန်တော်ထပ်ပြီးပြောပြရစီခင်ဗျားတို့လူခွင့်ရေးလုပ်တဲ့လူတွေစော်ကားနေတာမဟုတ်ဘူးလူခွင့်ရေးပဲဖြစ်ဖြစ်ဘယ်ခွင့်ရေးပဲဖြစ်ဖြစ်လူခွင့်ရေးရောခွဲခွင့်ရေးရောကြောင်ခွင့်ရေးရောကြွက်ခွင့်ရေးရောခင်ဗျားတို့မှာတောင်းခွင့်ရှိတယ်အဲ့ဒီတောင်းတဲ့ဟာတွေအားလုံးဒီဒီတော်လှန်ရေးကြီးပေးပြီးမှတရားဥပဒေရှိမှအစိုးရတရားရှိမှခင်ဗျားတို့ဆုံးရှုံးနေတဲ့အခွင့်ရေးတွေကိုတောင်းလို့ရမယ်ပြောလို့ရမယ်ဒါမှမဟုတ်လို့ရှိရင်ခင်ဗျားတို့လူခွင့်ရေးဆုံးရှုံးနေတဲ့လူတွေကိုယ်တိုင်သေသေချာချာတိုက်မှာရမယ်လူခွင့်ရေးဆုံးရှုံးတဲ့လူလူကိုရေဆုံးရှုံးတာကိုမိမောင်းထိုးပြတဲ့လူတွေကိုယ်တိုင်ကဥဆောင်ပြီးတိုက်မှန်ရမယ်ပါးစပ်နဲ့អော်တာကခမ ्या လဲអော်လို့ရတယ်ကျွန်တော်လဲអော်လို့ရတယ်အခုကျွန်တော်လဲអော်နေတာပဲခမ ्या တို့လူခွင့်ရေလူခွင့်ရေဆိုပြီးကျွန်တော်လဲလူခွင့်ရလို့អော်တယ်ဆိုတာဖင်လန်နိုင်ငံမှာနေလို့လူခွင့်ရရလို့អော်နေတာဘာမှပြည်ထဲမှာသွားអော်ရင်សောက်ខွက်9ချက်လောက်យ៉ៃខានရမယ်កန်កောက်အဲ့ဒါកန်កောက်ရင်တော့សောက်ខွက်ကို9ချက်လောက်យ៉ៃខានရမှာကျွန်တော်ကန်ဆိုးတယ်ဆိုလို့ရှိရင်သွေးတောက်အဖွဲကလာပြီးတော့ဒီမှာအိမ်ရှိမှာသွေးတောက်ဟိုဆွဲချိုးတောက်မရဘူးဖြစ်သွားလိမ့်မယ်ဆောက်ယူလို့လို့ဆောက်ဖို့လို့လို့နဲ့ပြောချင်တာတွေရှောက်ပြောနေလို့မရဘူးသူများတိုက်ရင်ကိုဝင်တိုက်ရတယ်သူများတွေလို့အခွင့်ရေးလိုချင်တယ်ဆိုလို့ရှိရင်သူများတန်းတူကိုကဝင်တိုက်ဖို့အရေးကြီးတယ်သူများတွေတိုက်နေတဲ့အချိန်ကျတော့ကြီးကြောက်ရင်ထူးပြီးမျက်နှာပေါင်းတင်ထားတယ်သူများတွေတိုက်တဲ့အချိန်ကျတော့ကြီးကြောက်ရင်ထူးမျက်နှာပေါင်းတင်ပြီးတော့မနိုင်ရင်နံအောင်မှာထပ်ယူခိုင်းပြီးတော့ပြဿနာရှာတယ်။ဟောအခွင့်ရေးရတဲ့အချိန်ကျတော့ငါလည်းပေးနင့်လည်းပေးဆိုဘာသူမှပေးမှာမဟုတ်ဘူး။အနစ်နာခံတဲ့သူတွေကအနစ်နာခံသလိုရမှာပဲ။ဒီတော့ကိုယ့်အခြေအနေကိုကိုယ်သေးသေးချာချာသိဖို့လိုတယ်။အဲ့တော့ခင်ဗျားတို့ကိုထပ်ပြောချင်တာကဗမာပြည်သားတွေအနေနဲ့သေသေးချာချာသိဖို့ကဗမာပြည်သားတွေဗမာနိုင်ငံသားတွေဗမာတိုင်းရင်းသားတွေကရင်ဟိုကော်တူလေးနိုင်ငံသားတွေကချင်းဝမ်ပေါင်းနိုင်ငံသားတွေအာရက္ခနိုင်ငံသားတွေခင်ဗျားတို့ခင်ဗျားတို့ကြိုက်တဲ့နိုင်ငံသားလို့ခင်ဗျားတို့ဘယ်လောက်ပဲပြောပြောထိုင်းနိုင်ငံဟာငါတို့တွေရှိကနေပြီးတော့ရတဲ့ဟာကိုညှစ်ယူနေတယ်သူပေးတင်တာတော့ပေးတယ်သူပေးတင်တဲ့ဟာပေးတယ်ဆိုတဲ့ဟာကနဲ့ုံနေတယ်ခင်ဗျားတို့အတွက်ပေးစင်ထိုင်းနိုင်ငံမှာအလုပ်လုပ်တဲ့လူတွေဟာနော်ငါးဆက်ယုံမှာအလုပ်လုပ်တဲ့သူတွေလှေမှာအလုပ်လုပ်တဲ့သူတွေကပေးစင်ဆိုတဲ့ကိစ္စရှိရောမရှိတော့ဘူးကျွန်တော်သိသလောက်ကိုကျွန်တော်ပြောတာမဟာချိန်မှာအလုပ်လုပ်ပြီးအသက်ကြီးသွားတဲ့သူတွေပေးစင်ရမယ်ဆိုတဲ့ဟာကျွန်တော်မကြားမိဘူးဒါကျွန်တော်မကြားမိတာကိုကျွန်တော်ပြောတာနော်ကျွန်တော်ညံကောင်းညမ်းလိမ့်မယ်ကျွန်တော်ပြောတဲ့ဟာမဟာချိန်မှာအလုပ်လုပ်ပြီးအသက်ကြီးသွားတဲ့အခါပင်စင်ရမယ်ဆိုတဲ့သူရှိတယ်ဆိုရင်ကျွန်တော်ကိုပြောကြပါဘာဖြစ်လို့လဲဆိုတော့ဟာဒါတွေတော့ဒီလိုအခွင့်အရေးတွေရှိတဲ့ထိုင်းနိုင်ငံမှာအလုပ်သွားလုပ်ကြဟေ့ဆိုပြီးတော့ကျွန်တော်ကပြောပေးမလို့ဗမာပြည်မှာအလုပ်မရှိလို့ထိုင်းနိုင်ငံမှာအခုအလုပ်သွားလုပ်နေတဲ့ဟာကိုကျွန်တော်ကန့်ကွက်နေတာမဟုတ်ဘူးပြောနေတာမဟုတ်ဘူးတကယ်လို့မြန်မာဟာချိုင်းငါးဖန်းဆက်ယုံမှာအလုပ်လုပ်လို့ပင်စင်ရတယ်ဟေ့ဆိုကျွန်တော်ကပြောမလို့ဟေးမဟာချိုင်းမှာသွားပြီးအလုပ်လုပ်ကြမင်းတို့အသက်ကြီးလာရင်ပင်စင်မှာရတယ်ဗမာပြည်တည်းကရှိသမျှလူတွေအကုန်လုံးပါကျွန်တော်သွားအလုပ်လုပ်ခိုင်းမလို့ဒါပို့ပင်လင်းကျွန်တော်ပြောတာအဲ့တော့ထိုင်းနိုင်ငံမှာအလုပ်လုပ်နေတာကဗမာပြည်ရဲ့လူမျိုးပေါင်းစုံပဲဗမာပြည်ရဲ့လူမျိုးပေါင်းစုံပဲရိုဒီရောင်းနေတဲ့လူတွေလည်းရှိနေတယ်။ငါးဖန်းဆက်ယုံမှာလုပ်နေတဲ့ကရင်တွေလည်းရှိနေတယ်။ကတော့ပါလေပြည့်တစားမှာဟိုပြည့်တစားဒီပပုံးမှာအလုပ်လုပ်နေတဲ့ကရင်တွေမုံတွေလည်းအများကြီးပဲလာပြီးကျွန်တော်ကရှက်လဲမရှက်ဘူး။ဘုပ္ပလင်းလင်းပြောတာတကယ်လက်တွေ့ဘဝအထီးအတိုင်းပဲ။ပပုံးမှာအလုပ်လုပ်နေတဲ့ဗမာတွေကရင်တွေကိုရောက်ဘူးလို့ပြောတာကိုဈေးမေးဘူးလို့ပြောတာကတော့ပါလေအဲ့လိုစော်ကားပြောတာမဟုတ်ဘူး။အခြေအနေမှန်ကိုပြောပြတာ။အဲ့တော့ထိုင်းနိုင်ငံဟာကျွန်တော်တို့နိုင်ငံပျက်စီးမှထိုင်းနိုင်ငံထုံးကားမယ်ဆိုတာထိုင်းနိုင်ငံသိချာသိ
ကျွန်တော်တို့နိုင်ငံကနေဒုက္ခတွေအနည်းနဲ့အများထွက်သွားတဲ့ဘေးထွက်ဆိုဂျိုနည်းနည်းကိုပဲ तू ကခံရတာဘေးထွက်ဆိုဂျိုနည်းနည်းကိုပဲခံရတာဒီဗမာပြည်ကထွက်သွားတဲ့ဟိုဗမာပြည်ကနေထိုင်းနိုင်ငံကိုခိုးလာတဲ့ကောင်တွေအကုန်လုံးကဟိုမှာရာဇဝတ်မှုကျူးလွန်နေတာမဟုတ်ဘူးထိုင်းမြန်မာနဲ့သေးထွက်နေတယ်ရဲဖမ်းမယ်ထင်လို့ဒါညာပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်ထိုင်းနိုင်ငံမှာနေဘူးလို့ကျွန်တော်ကိုယ်တိုင်ထိုင်းနိုင်ငံမှာနေဘူးလို့ပြောတာဗမာပြည်မှာဆရာကြီးဆိုတဲ့ကောင်တွေထိုင်းနိုင်ငံရောက်သွားလို့ထိုင်းနိုင်ငံဥပဒေချိုးဖောက်ရဲတဲ့ကောင်တကောင်းမှမရှိဘူးထိုင်းနေရနေပြီးတော့ဒီမှာစဝါဒီနိုင်ဆိုပြီးစဝါဒီပြောရင်တော့မှဒီမှာငါဖမ်းမယ်ထင်ပြီးတော့သေးထွက်ချီထွက်ဖြစ်နေတဲ့ကောင်တွေကြီးပဲညာပြောတော့မဟုတ်ဘူးတကယ်ကိုဖြစ်နေတာဘာလဲကိုကတရားမဝင်မဟုတ်တရားဝင်မှမဟုတ်တာအဲ့တော့ဗမာပြည်သူပြည်သားတွေကိုအားကိုကိုဖို့အရေးကြီးတယ်ဗမာပြည်သူပြည်သားတွေကိုအားကိုကိုဖို့အရေးကြီးတယ်စစ်တပ်ကိုလက်နက်ကင်ပြီးတော်လှန်နေတဲ့သူတွေလက်နက်မပါဘဲနဲ့တော်လှန်နေတဲ့သူတွေကိုကူညီဖို့အရေးကြီးတယ်ကျွန်တော်တို့စီစီလုံးလုံးနေဖို့အရေးကြီးတယ်စီစီလုံးလုံးနေဖို့အရေးကြီးတယ်ပြီးသွားရင်တော့ကို့အသက်ကိုညံဆောင်တယ်ဆိုတဲ့အတိုင်းကို့အသက်ကိုကိုရှင်းသန်အောင်မွေးမြူနိုင်ဖို့အရေးကြီးတယ်ဒါကိုပြောရင်းနဲ့ပဲထိုင်းနိုင်ငံဟာဗမာပြည်ကြီးကိုဗာရင်ပြီးခိုးနေရလဲဆိုတဲ့ဟာခင်ဗျားတို့ပြောလို့ရတယ်စွန့်ရင်မိခိုးရတယ်လုတ်သားအင်အားလူအင်အားမိခိုးနေရခကြီးသွားလုပ်ငန်းဆက်သွယ်ရေးလုပ်ငန်းတွေဗမာပြည်မှာထွန်းကားမအောင်သူတို့ကြောက်နေသူတို့အတွက်အကျိုးအမြတ်တရားအခုပို့ပြီးရလာတယ်အဲ့တော့ထိုင်းနိုင်ငံထိုင်းရထိုင်းမယ်ငါတို့ဗမာပြည်ထွန်းကားခြင်းငါတို့ဟာလက်နက်ကင်တော်လှန်နေတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေလက်နက်ကင်တော်လှန်နေတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေ PDF တွေရှိသမျှလူတွေအကုန်လုံးကိုကူညီကြပါလို့ပြောရင်းနဲ့ပဲညီကုန်းချုပ်ပါလေအားလုံးပဲကျေးဇူးအများကြီးတင်ပါတယ်